အားပါပါနေအားပါပါနေအားပါပါနေ ဟုတ်ပါမောင်ရဲ့နှိမ့်နေရပါ ဟာ A few moments later. မပကန်းနေစင်းနေမှာခွေးသေးလို့ကြားလာပြီ ပြီးတော့မှဒီမှာရင်းနဲ့ဆေးဖို့ပဲတော့နောက်ဆုံးတစ်ထပ်ပဲကျန်တော့လေ ဟာမြင်လို့ဒီမှာကျဲမှာမိုက်နေကြီးပဲနင်တပြက်စီလဲအောင်မယ်မင်းဘာကြီးလုံးနေအောင်မြင် တော့ လို့ မှတော့မှခဏလေးတော့ပြီးတော့မှ မင်းချိုးတွေပြောင်းတာတော့ချိုးတွေပြောင်းတာ 5 minutes later. ဒီမှာပြက်စီလဲနေကြားလိုက်တာမင်းဘာကြီးလုံးနေတော့ ဘာမလုပ်ပါဘူးဒီမှာတန်ရှင်းလုပ်နေရပါ ဟာတေချာလုံးတော့တန်ရှင်းနေမှာကြိုက်တာနော် ဟုတ်မှာ တန်ရှင်းနေမှာကြိုက်တာနော်ရှောင်းတာတေချာနေမှာကြိုက်တာနော် โอเคပြီးဆိုတာနဲ့ဝစ်ရှောင်းမမင်းနဲ့ချိန်ဒီပါရှောင်းနော် 10 seconds later. ဝစ်ရှောင်းမပြီးသေးဘူးလားခုချိန်ကြီးဟဲ့ ပြီးပြီလေ ဘာကြီးလုံးနေတော့မြင်လို့ဒီချိန်လေးရှောင်းရတော့အနက်နေပြောင်းရှောင်းနော်အနက်နေပြောင်းရှောင်းတော့ရုံးကအဲ့လိုမျိုးအနက်နေနန်းနေရမျိုးတခြားလူကဲရတာမျိုးမလို့ချင်ဘူးနော် တေချာလုပ်ပါတယ်တေချာလုပ်ပါထည့်ထားတယ် တေချာလုံးနော် ခုချိန်ကြီးမထားသေးဘူးလားစေးကြပကံကြီးကပုံနေတဲ့ဟာအောင်နော်အမအဝတ်တွေလည်းရှောင်းမှာတန်ရှင်းလို့တော့မထားတော့ ဒါပြီခုချိန်ကြီးပကံကြီးစေးနေတာမပြီးသေးဘူးလားပြီးရင်တန်ရှင်းလို့ဆရာကြံသေးတယ် စီးနေပါတယ်မရဲ့ဖြည်းဖြည်းဘောစိတ်ကြီးပဲဟာဘာကြီး မ လို့ ဖြည့်နဲ့နည်းနည်းလို့ရှင်ဒီပြစီးလဲနေရဟောလားဒီမှာလမ်းလျှောက်တာ6ကိုဖုန်းနေကတ်နေနော် ဟာတေချာပြန်လဲပေးမယ်စိတ် ကို ရှော့ မပြောနဲ့6ကိုဖုန်းကတ်တာမကြိုက်ဘူးတေချာပြောင်းလဲ လဲနေလို့ ဒီချိန်လေးဆိုတာခုချိန်ကြီးမပြီးသေးဘူးလား ဒီစီးနေပြီးတော့မှာဒါပြီးတက်ပဲဟိုမှာတခြား ခိုင်းဆိုတာခြေစီနဲ့နဲ့ဖက်တယ်နော်တေချာရှောင်းနော်သိတာတေချာနှိမ့်နော် နေနေတယ် စေတနာပိုင်လားနှိမ့်နေရ စင်နာပေါင်းနှိပ်ပေးမယ်ကွာ အဲ့ဒါနာဝိုင်းပြပြနှိမ့် ဟုတ်ပြီအဲ့ဆိုလက်နဲ့ပဲနှိပ်ပေးမယ် တေချာနှိမ့်